လို့ရှိရင်ကြီးပွားကြပါပဲတဲ့နံပါတ်1ကမိဘမေတ္တာကိုခံယူရမယ်တဲ့အားလုံးပြောကြည့်ပါဟုတ်တယ်စာပေမှာဥဋ္ဌာဏဓိကတိဟိဘာဟာပလပရိစိတိဟိသေတာဝိခိတိဓမ္မိကိဓမ္မလတ္တိဘောဂိစသည်ပေါ့လေဒါမြတ်စွာဘုရားရဲ့မူရင်းစကားတော်တိုက်ရိုက်ပေါ့မင်းတို့ပင်ပင်ပန်းပန်းရှာထားတဲ့ဒီငွေတွေမင်းတို့ပင်ပင်ပန်းပန်းနဖူးကကြွေချေမကြအောင်ရှာထားတဲ့ဒီပစ္စည်းတွေနဲ့မင်းတို့ရဲ့ဘဝမှာကျေးဇူးအများဆုံးဖြစ်တဲ့အမေနဲ့အဖေကိုပေးပါတဲ့ဘသူနဲ့ဘသူကိုပေးရမှာလဲမိဘတွေကိုတက္ကရောတိကရုံကရောတိမာနေတိပူဇေတိပေါ့အမေနဲ့အဖေတွေကိုပူဇော်တယ်အလေးအမြတ်ပြုတယ်ဆိုရင်အမေနဲ့အဖေအဲ့ဒီမိဘကသားတဲ့သမီးတွေသူတို့ရဲ့စိတ်ထဲမှာဖြစ်နေတဲ့စီရန်စီဝဒီကမာယုံပါလေငါသားငါသမီးလေးအသက်ရှိပါစေအသက်ရှိသမျှလည်းကျမ်းမာပါစေတဲ့အဲ့လိုမေတ္တာဓာတ်တွေအဲ့လိုမေတ္တာလှိုင်းနေမိဘတွေရဲ့စိတ်ထဲကနေကြည်ကြည်နက်နက်ကြီးဖြစ်ပြီးပေါ်ထွက်လာလိမ့်မယ်တဲ့အဲ့ဒီလိုမေတ္တာလှိုင်းကိုလည်းပဲခံယူရမယ်တဲ့ပရိသတ်ရဲ့နံပါတ်1ကဘု து မေတ္တာကိုခံယူရမှာမိဘမေတ္တာကိုခံယူနိုင်ဖို့က2မျိုးရှိပါတယ်ပစ္စည်းဥစ္စာငွေကြေးတတ်နိုင်တဲ့ပုဂ္ဂိုလ်များပရိသတ်ရဲ့ပစ္စည်းဥစ္စာငွေကြေးနဲ့မိဘတွေစိတ်ချမ်းသာအောင်ထားလို့မရဘူးလားမိဘတွေကျမ်းမာရေးမကောင်းတဲ့ကစောင့်ရှောက်လို့အကူအညီပေးလို့မရဘူးလားဒီနေရာမှာကြုံလုံးပြောခဲ့ပါဦးမယ်လေတခါတည်းမိဘကိစ္စနဲ့ပတ်သက်လို့ရှိရင်တရားဓမ္မတို့ကမအားဘူးလို့အကြောင်းပြတယ်နော်အလုတ်တွေကရှုံနေတာဖေဟာဈေးရောင်းရတာလေထဲကိုသွားရတာစီးပွားရေးလုပ်ရတာအစိုးရဝန်ထမ်းလုပ်လို့ခွင့်မရတာစသည်ဖြင့်အကြောင်းတွေပြပြီးမိဘနဲ့ပတ်သက်ရင်ပြိတ္တရဲ့အကြောင်းတွေမပြဘူးလားကိုချစ်တဲ့သူနဲ့ချစ်သူနဲ့ပတ်သက်ရင်အကြောင်းပြရလားအေးတကယ်အမှန်တရားအဲ့လိုနော်စဉ်းစားကြည့်ပါဦးကိုယ့်ရဲ့ဘဝရေးတစ်ခုလုံးအတွက်ကျေးဇူးအများဆုံးကဘယ်သူဖြစ်မလဲကိုယ့်ရဲ့အသွေးတွေအသားတွေကိုဖောက်ထုတ်ကြည့်လိုက်လို့ရှိရင်အမေအဖေရဲ့အသွေးတွေအသားတွေရှိမနေဘူးလားအခုတရားဓမ္မတော့ဘုံဘုံမေးတာကိုဖြေတတ်နေတာဘုံဘုံမေးတာကိုကိုယ့်ရဲ့အသိဉာဏ်အားလျော်စွာပြောတတ်နေတာဘယ်သူကြောင့်လဲကိုတက်ခဲ့တဲ့ပညာတွေဟာဘယ်သူကြောင့်လဲကိုထမင်းစားနေရတာဘယ်သူကြောင့်လဲကိုသမရာကြီးဖြစ်နေတာဘယ်သူကြောင့်လဲကိုအောင်မြင်မှုတွေစီးပွားရေးလုပ်ငန်းရှင် businessman ကြီးတွေ business woman lady ကြီးတွေဖြစ်နေတာဘယ်သူကြောင့်လဲဩအရင်စစ်တော့အမြေကားပါဗျာဒါကြောင့်လူသားတယောက်ရဲ့ဘဝမှာအောင်မြင်မှုတွေဘလောက်ကြီးကိုယ့်ရဲ့အောင်မြင်မှုမှန်သမျှဟာဘယ်သူကြောင့်အေးဒါကြောင့်ဘုံသွားတဲ့နေရာတိုင်းဘုံမေတော်ကြီးကိုခေါ်လာတယ်နော်ဒီတရားပွဲတဲ့အလံတဘောတရားပွဲထဲမှာလည်းဘုံရဲ့မေတော်ကြီးပါတယ်ပြီးရင်လိုက်ရှာပြီးနှုတ်ဆက်ကြအောင်ကြားလားအားလုံးကိုဖြစ်စေချင်ပါတယ်လူသားတယောက်ရဲ့ဘဝဟာကိုယ့်ရဲ့ယုံကြည်မှုနဲ့အသိဉာဏ်ကိုအချိုးကျပေါင်းပြီးတော့မှဘဝကိုတည်ဆောက်ရတခါတည်းတွေးတယ်နော်ကွန်မြူနစ်ဇမ်ပေါ့မိဘလည်းလူပဲငါတို့လည်းလူပဲကြံတဲ့လူလည်းလူပဲဆိုတဲ့အားလုံးကိုတန်းတန်းကြည့်ပြီးတွေးတဲ့အဖွဲ့တွေရှိတယ်ဒါအမှန်တရားဖြစ်ဖို့တော့ခရင်ပဲလို့ထင်ပါတယ်သူတို့ပြောသလိုတကယ်သာအားလုံးဟာလူပဲလို့မြင်သူ့ကိုမွေးလိုက်တဲ့အမေနဲ့သူယူထားတဲ့မိန်းမတန်းတထားပါမလားစဉ်းစားဖို့ကောင်းတာဒါတွေးပြတာဆိုတော့တရားဓမ္မတို့ရဲ့ဘဝမှာကိုယုံကြည်ထားတဲ့ယုံကြည်ချက်တစ်ခုကအသိဉာဏ်နဲ့ပေါင်းရမယ်အားလုံးပြောကြည့်ယုံကြည်ချက်ကိုဘာနဲ့ပေါင်းရမယ်အဲ့ဒါမှဘဝစိတ်ချမ်းသာပြီးတော့မှနေပျော်သေးပျော်ပဲယုံကြည်ချက်ပဲရှိတယ်အသိဉာဏ်မပါဘူးဆိုလို့ရှိရင်အဲ့ဒီယုံကြည်ချက်ဟာအချီးနှီးပဲအကျိုးမဖြစ်ဘူး useless ဖြစ်သွားတယ်
အသိဉာဏ်တော့သိမြင့်မာတယ်နောက်ကယုံကြည်ချက်ပါမလာဘူးဆိုရင်ကောက်ကျစ်တဲ့ဘက်ဆင်းလဲတဲ့ဘက်ကိုရောက်သွားတယ်လူလိန်ကြီးလူညာကြီးလူကောက်ကြီးဖြစ်သွားတယ်ဒါတော့ဘဝကိုဟန်ချက်ညီညီတိဆောက်နိုင်ဖို့အတွက်ပြိတ္တရဲ့ယုံကြည်ချက်နဲ့အသိဉာဏ်ကိုအချိုးကျကျပေါင်းရမယ်လို့နားလည်ပါဒါကြောင့်ဘဝမှာကိုယ့်ရဲ့ဒီလူဘဝလူလောကဒီကဘာမြေမှာကျေးဇူးအများဆုံးဟာဘာတူလဲအမေနဲ့အဖေအလုံးပြောကြည့်အဲ့ဒီအမေနဲ့အဖေကိုပစ္စည်းငွေကြေးနဲ့အကူအညီပေးနိုင်သလိုငယ်တဲ့သားငယ်တွေသမီးငယ်တွေဆိုရင်လည်းအမေအဖေပြောတဲ့စကားကိုနားထောင်ခြင်းဖြင့်ကျေးဇူးဆက်လို့မရဘူးလားသောဝသတ္တတာမင်္ဂလာဆိုတာမင်္ဂလာသုတ်တံမှာရှိတယ်ဟုတ်လားပြီးတော့မာတာပိတုဥပဋ္ဌာဏဗုဒ္ဓဒါရတသင်္ကောအနာကုလသကမ္မန္တာဣတံမင်္ဂလာမုဒ္ဓမံဆိုတာမရှိဘူးလားမင်းတို့နော်လူလောကထဲရောက်လာတဲ့အချိန်မှာမင်းတို့ကိုမွေးထုတ်ပေးလိုက်တဲ့မင်းတို့ဘဝတဲ့ကျေးဇူးအများဆုံးဖြစ်တဲ့အမေနဲ့အဖေကိုပြုစုလုပ်ကြွေအဲ့ဒီလိုပြုစုလုပ်ကြွရင်ဘာဖြစ်မလဲဆိုတော့ဧတံမင်္ဂလမုဒ္ဓမံတဲ့မင်းတို့ဘဝကြီးပွားမှာပဲတဲ့ဗုဒ္ဓကဆိုတော့ဒီလူအတိုင်းဝိကြီးကိုဘုန်းဘုန်းတို့ကလူအတိုင်းဝိကြီးထဲမှာရှင်သန်ကြတဲ့အခါမှာလူရဲ့လို့မှန်လို့ရှိရင်အဖေနဲ့အမေတော့မရှိဘူးလားမေးပါအောင်မယ်အလံတပိုးဒီထဲမှာအမေနဲ့အဖေမပါပဲမွေးတဲ့လူပါလားပါရင်လည်းကြိုပြောမြတ်စွာဘုရားလက်ထက်ကတော့ဘဒုမဝရီမိဖုရားဗြဟ္မာကြာမွေးတာပေါ့ဝေလူဝတိမိဖုရားဝါပင်ကမွေးတာပေါ့ဟုတ်လားမဟုတ်လားတော့မသိဘူးပေါ့လေစာပေမှာဒါလေ့လာထားရတယ်ဒါဆိုတော့အလံတပိုးမှာရောဝါပင်နဲ့မကြီးပင်နဲ့ဗြဟ္မာကြာတွေကမွေးတဲ့လူပါလားမပါလို့ရှိရင်အလံတပိုးအတွက်အားလုံးဘဝမှာကျေးဇူးအများဆုံးကဘယ်သူဖြစ်နေလဲဒါတော့အဲ့ဒီအမေနဲ့အဖေကိုပြုစုခြင်းဖြင့်လှုပ်ကြွေးခြင်းဖြင့်မိဘရဲ့မေတ္တာကိုဘာလို့ရမလဲခံယူရမယ်အဲ့လိုမိဘမေတ္တာကိုများများရတဲ့သာသမီဟာအောင်မြင်မှာပဲကြီးပွားမှာပဲတဲ့ဒါလေးလိုက်ဆိုကြည့်ပါဦးမိဘမေတ္တာခံယူပါချမ်းသာကြီးပွားမည်သုံးခေါက်ဆိုကြည့်နံပါတ်2ကသာသမီမေတ္တာကိုခံယူရမယ်တဲ့အလုံးပြောကြည့်ဘုန်းဒီနေရာကိုသိစိတ်ဝင်စားတာပဲအလုံးဘုန်းတို့တွေမြတ်စွာဘုရားအပါဝင်ယန္တာမထေရများရှိသူတော်စင်များမျက်မှောက်ကိစာရေးဆရာများထိတိုင်အောင်မိဘရဲ့ဘွဲ့တွေကိုမိဘရဲ့ကျေးဇူးဟာများလွန်းလို့ဘုရားနဲ့တကိုင်းတည်းထားပြီးအနန္တောနန္ဒ၅ပါးထဲမှာလည်းထည့်ထားတယ်အလုံးသိတယ်မိဘကိုယူသေးရမယ်မိဘကိုလေးစားရမယ်မိဘကိုလှုပ်ကြွေးရမယ်ဆိုတာအလုံးနားလည်ပါတယ်ဒါပေမဲ့ဗုဒ္ဓက balance ဖြစ်အောင်ကြည့်ဒီနေရာမှာဟန်ချက်ညီအောင်လူတိုင်းဝိုင်းကြီးမှာရှင်သန်တဲ့အခါမှာဟန်ချက်ညီအောင်သင်ပေးတယ်နံပါတ်2ကဘသူတွေရဲ့မေတ္တာကိုလည်းခံယူရမယ်အလုံးပြောကြည့်ဘသူမေတ္တာသာသမီမေတ္တာကိုလည်းခံယူရမယ်တဲ့အဖေနဲ့အမေကအသက်60ကျော်80ကျော်80ရောက်လာပြီဒီသားဒီသမီးတွေကိုအဲ့ဒီအမေနဲ့အဖေကမွေးခဲ့တယ်အမေနဲ့အဖေကစကားပြောတွေသင်ပေးခဲ့တယ်ပညာတွေသင်ပေးခဲ့တယ်စီပွားရေးတွေလောက်တတ်အောင်သင်ပေးခဲ့တယ်အိမ်ထောင်ရသားတွေကြအောင်အမေနဲ့အဖေကဆောင်ရွက်ပေးခဲ့တယ်အဲ့ဒီအတွက်သူတို့မျက်စိထဲမှာမြင်နေတာကဒီသားဒီသမီးဘယ်အရွယ်ရောက်ဒီသားသမီးဟာ50ကျော်60ရောက်တယ်ဆိုရင်တော့မိဘရဲ့စိတ်ထဲမှာကိုမွေးထားတဲ့သားသမီးကိုကြီးတယ်လို့ထင်ရလားပြီးတော့မိဘတွေကိုယ်တိုင်ကသူ့လက်သူ့ချင်နဲ့ဖန်တီးခဲ့တဲ့ဒီအိမ်ထောင်အသက်အရွယ်တွေကြီးလာတဲ့အခါမှာလည်းပဲခ
ခန္ဓာကိုယ်တော့မတန်ဆွမ်းတော့ဘူးမျက်စိတွေလည်းမွဲနားတွေလည်းထိုင်ခါးတွေလည်းကိုင်းသွားတွေလည်းကျိုးပရည်တွေလည်းတွန့်ဒါပေမဲ့စိတ်ကမာန်မာနမချသေးဘူးတဲ့အဲ့လိုမာန်နေမာနတွေမချတော့ဒီကသားတွေသမီးတွေကတက်တဲ့အရွယ်သားသမီးတွေတက်လူသူတို့စီပွားရေးနဲ့သူတို့အိမ်ထောင်နဲ့သူတို့ဖြစ်လို့သားသမီးတွေကတက်လူအဖြစ်တလူလူတွက်နေပြီမိဘများကကြလူအဖြစ်နေဝင်အချိန်ဖြစ်ဖြည်းဖြည်းချင်းကြနေပြီကြနေတဲ့အခါမှာသားသမီးများကမိဘကိုချော်လဲမှာဆိုရင်တော့မေမေဒါမလုပ်ပါနဲ့ဖေဖေဒါမလုပ်ပါနဲ့မပြောဘူးလားသူလည်းသူချင်နဲ့ရှည်တန်ခဲ့ရတဲ့အမေနဲ့အဖေကသားသမီးတွေပြောတာကိုနားထောင်ရဲ့လားပြီးရင်ပြန်ပြောပြနော်နားထောင်ဖို့မလိုဘူးလားအမေဒီအချိန်ဆေးတော့ရမှာနော်အဖေဒီအချိန်ဆေးတော့ရမှာနော်လို့ပြောတော့ဆေးတော့ပြင်းတဲ့အမေနဲ့အဖေကအကြောင်းမပြဘူးလားသတိထားဖို့နော်ပြီးတော့အမေဒီနေ့ဥပုံနေအဖေဒီနေ့ဥပုံနေဘုန်းကြီးကျောင်းသွားရအောင်လို့ပြောတော့အမေနဲ့အဖေကဘုန်းကြီးကျောင်းကိုပို့လို့ရရဲ့လားရပါတယ်ကွာအိမ်မှာလည်းငါဒီလိုပဲရှစ်ခိုးနေတာပဲအကြောင်းမပြဘူးလားအေးဒီနေရာမှာဘုန်းပြောတာမဟုတ်ဘူးနော်ဗုဒ္ဓကဟန်ချက်ညီအောင်ပြောပြနေတာဟေးအမေနဲ့အဖေတို့60ကျော်80ကျော်80ရောက်နေပြီအမေတို့အဖေတို့ရဲ့စိတ်မန်ချရတော့မယ်မန်ချမှကိုယ့်ရဲ့စိတ်ဓာတ်ကိုငါဟာကြလူဖြစ်နေပြီဒီသားသမီးတွေနဲ့ငါအစဉ်ပြေမှဖြစ်မယ်ဆိုတဲ့စိတ်မျိုးမိဘတွေမှာမမွေးသင့်ဘူးလားသတိထားဖို့ပါမိဘတွေကမန်မချဘူးသားသမီးတွေကလည်းသူတို့စေရနာနဲ့သူတို့ပြောကြတဲ့အခါမှာမန်မချတဲ့မိဘနဲ့မန်တက်နေတဲ့သားသမီးတို့ထိတ်တိုက်တိုးတော့တဲ့သေးရဲ့လားအေးအိမ်တိုင်းမှာအဲ့ဒီပြဿနာမရှိဘူးလားဒါကြောင့်အဖေတို့အမေတို့မိဘများအားလုံးကလည်းပဲဘဝမှာစိတ်ချမ်းသာလေးနေသွားခြင်းနဲ့ဆိုရင်သားသမီးများရဲ့မေတ္တာကိုရအောင်ယူပါတဲ့ဘသူရဲ့မေတ္တာကိုရအောင်ယူရမယ်သတိထားဖို့ကောင်းပါတယ်မြတ်လို့စရာကောင်းတဲ့ဗုဒ္ဓရဲ့လမ်းညွှန်ချက်လည်းဖြစ်ပါတယ်ဒါကြောင့်မိဘများရဲ့ကျေးဇူးကိုသားသမီးများကဆက်ကြရမှာဖြစ်သလိုသားသမီးများရဲ့အပြုသဘောဆောင်ပြောတဲ့ကျမ်းမာရေးကိစ္စအပြုသဘောဆောင်ပြောတဲ့ဘာသာရေးကိစ္စတွေကိုလည်းမိဘများကလက်ခံပေးဖို့မလိုဘူးလားအေးအဲ့လိုလူအတိုင်းဝိုင်းတစ်ခုမှာသားသမီးတွေရဲ့မေတ္တာကိုရအောင်ယူလိုက်လို့ရှိရင်လည်းပဲဒီအမေဒီအဖေစိတ်ချမ်းသာကြီးပွားမှာပဲလို့ဗုဒ္ဓကဟောပါတယ်ဒါကြောင့်အလုံးလိုက်ဆိုသားသမီးမေတ္တာခံယူပါချမ်းသာကြီးပွားမည်ဆိုကြည့်ပါဦးနံပါတ်3ကအိမ်နီးချင်းမေတ္တာတဲ့ပရိသတ်ရဲ့နံပါတ်3ကပါလဲအလံတပူမာနဲ့ဒီနာဆက်ဆက်တဲ့ရွာတွေဒီနာဆက်ဆက်တဲ့မြို့တွေမှာဆိုရင်သိသိတာပါတယ်မြန်မာယဉ်ကျေးမှုအရာတအိမ်နဲ့တအိမ်ကိုယ်အိမ်ရဲ့အရှိဖက်နောက်ဖက်တောင်ဖက်မြောက်ဖက်ကိုရက်ွက်ကိုကြီးရွာအချင်းချင်းမသိကြဘူးလားတချို့ကြတော့ကိုယ်အိမ်မှာဟင်းကောင်းလေးချက်လို့ရှိရင်ကြံတဲ့အိမ်တွေနဲ့ရံဖြစ်ထားတယ်ပေးရမှာဆိုလို့လေအဲ့လိုမလုပ်ပါနဲ့တဲ့ဗုဒ္ဓကိုယ့်အိမ်မှာဟင်းလေးတစ်ခွက်ချက်လို့ရှိရင်ကိုယ့်ရဲ့အိမ်နီးနားချင်းလေးတွေကိုလည်းပိုရှံနေတဲ့အခါမှာအမျက်တနိုးသွားပြီးမပေးသင့်ဘူးလားတခါတရံတော့ကိုယ့်ရဲ့ตาရေးကိုကြလာစီခြင်းတယ်လူများရဲ့ตาရေးကိုသွားရလားအဲ့ဒါမျှတတဲ့စိတ်ဟုတ်ရဲ့လားလူသားဆန်တဲ့စိတ်ရောဟုတ်ရဲ့လားကိုယ့်ရဲ့နာရေးကြတော့သိစီကားစီခြင်းနဲ့လူများရဲ့နာရေးကိုကိုသွားရဲ့လားစဉ်းစားစရာကောင်းတယ်နော်ဒါကြောင့်ဗုဒ္ဓကဒါကိုမြင်နေအေးမင်းတို့ရဲ့ဘဝမှာကွာဟန်ချက်ညီကြီးပွားတိုးတက်ခြင်းနဲ့ဆိုရင်အိမ်နီးနားချင်းတွေနဲ့လည်းအစဉ်ပြေမှဖြစ်မယ်တခါတည်းအိမ်မှာလူတယောက်မှမရှိဘူး
အိမ်နီးနားချင်းတွေနဲ့အစဉ်ပြေတော့ဟေ့ဘသူရေငါအိမ်ကိုခဏကြည့်ထားလိုက်ပါအောင်ပြောလို့မရဘူးလားရတာပေါ့ဒါကြောင့်အိမ်နီးနားချင်းတွေနဲ့တဲ့ဖို့အိမ်နီးနားချင်းတွေနဲ့အစဉ်ပြေဖို့အိမ်နီးနားချင်းတွေရဲ့မေတ္တာကိုရဖို့အရေးမကြီးဘူးလားအရေးကြီးကြောင်းမြတ်ဗုဒ္ဓကလမ်းညွှန်ပြတော်မူပါတယ်ဒါကြောင့်အလုံးအလံတဘူတော့ယုံကြည်ပါတယ်တရားပဲလုပ်တဲ့သတင်းနဲ့6နှစ်တိုင်ဒီနာအမြေကြီးတွေအကုန်လုံးရအောင်တရားဟောတဲ့ကွင်းကြီးဒီကွင်းမြင့်ကြီးကိုမြင်တိုင်းဒီရွာသူရွာသားတွေရဲ့စိတ်ထဲမှာကြည်နူးစရာပီတိဖြစ်စရာမကောင်းဘူးလားအော်ငါတို့ဘယ်လာရောက်လို့ရှိရင်တပေါင်းလာရောက်လို့ရှိရင်တရားပွဲချစ်ချင်းတဲ့ကျေးပါမှာဒီနှစ်ဆိုရင်ဘယ်နှစ်တောင်ရှိသွားပြီ6နှစ်တီးတွေကိုလောက်ခဲ့တဲ့ကောင်းတဲ့လောက်ရက်ကလေးတွေကိုကြည့်ပြီးစိတ်ထဲမှာကျင်တဲ့လားနောင်တရလားကျင်တဲ့ဆရာမကောင်းဘူးလားသိကောင်းတာပဲဒါကြောင့်အလံတဘူကြီးရှေ့ဆက်ပြီးသားလုပ်ပါလို့တိုက်တွန်းပါတယ်နော်ဒါကြောင့်ဒီဗုဒ္ဓကလူအတိုင်းဝိုင်းတစ်ခုကိုမေတ္တာတွေနှောင်ဖွဲ့ပြီးတိဆောက်ကြတဲ့အခါမှာနံပါတ်3ဘယ်သူတွေရဲ့မေတ္တာကိုလည်းခံယူရမယ်ကားလုံးဆိုကြည့်အိမ်နီးချင်းမေတ္တာနံပါတ်4ကနတ်တွေရဲ့မေတ္တာကိုလည်းခံယူရမယ်တဲ့နံပါတ်4ကပါလဲအခုတရားဓမ္မတို့နေတဲ့ပြည်ကိုလူပြည်လို့လူဘုံလို့ဒီလိုခေါ်တယ်ဟုတ်လားလူဘုံလောက်အစစ်မမြင့်တဲ့အဖွဲ့တွေလည်းရှိတယ်အဝေးမကြီးနဲ့ကိုယ်အိမ်မှာမွေးထားတဲ့ခွေးကလေးတွေကြောင်ကလေးတွေကြက်ကလေးတွေမရှိဘူးလားအဲ့ဒီခွေးကလေးတွေကြောင်ကလေးတွေကြက်ကလေးတွေဟာလူတွေလောက်အသိဉာဏ်ရှိရလားစားစရာကိုခက်ခက်ပင်ပန်းရှာပြီးမစားရဘူးလားဟေးဟောမှာရွာဦးကျောင်းရွာထိပ်မှာတရားဝဲရှိတယ်လာတရားနာသွားကြစို့လို့ပြောတော့ဒီခွေးကလေးတွေကြောင်ကလေးတွေကြက်ကလေးတွေကသိရလားအော်လူလောက်မှအသိဉာဏ်မရှိတာပဲဒီလိုအနေထားရှိတဲ့ဘုံဘဝခွေးကလေးတွေကိုကြက်ကလေးတွေကိုကြောင်ကလေးတွေကိုဘာဘုံလို့ခေါ်တယ်ရိစ္ဆန်ဘုံလို့ခေါ်တယ်တချို့ဘုံတွေကြတော့လေကြည်လူကအကြီးခေါင်းကလည်းအကြီးပဲပါဇက်ပေါက်ကလေးကသေးလေးဗိုက်ကြီးကလည်းအကြီးဗိုက်ကြီးကလည်းကြီးတော့လေခဏဗိုက်မစားဘူးလားဗိုက်စားမဲ့ပါဇက်ပေါက်ကလေးကပါလဲသေးလေးစားလို့ तू စားချင်တိုင်းစားလို့ရရလားရေစားတယ် तू တောက်ချင်တိုင်းတောက်လို့ရရလားအဲ့ဒီလူတွေကိုဘာဘုံလို့ခေါ်လဲအော်ပြိတ္တာဘုံလို့ခေါ်တာလူလောကလောဆယ်ဒီမှာဟောရတာတော့သစေတွေတရေတွေလို့ခေါ်တာပေါ့အဲ့ဒီသစေတရေတွေကိုဘာဘုံလို့ခေါ်တယ်ပြီးတော့သူတို့တဲ့ဆင်းရဲတဲ့အဖွဲ့တွေရှိသေးတယ်ဒေအိုးပူကြီးထဲမှာရင်နွေးတွေကပွက်ဆူလို့ဘေးနားမှာလှန်ကြီးတွေကန်ပြီးစောင့်နေတာဒီပွက်ဆူတဲ့ရင်နွေးအိုးထဲကိုဆင်းနေရတဲ့သူတွေရောမရှိဘူးလားသူတို့ကဘာကြောင့်ဆင်းနေရတာလဲသူတို့လုပ်ခဲ့တဲ့အကုသိုလ်ကံတွေကြောင့်ဆင်းရတာဟုတ်လားအဲ့ဒီဘုံကိုဘာဘုံခေါ်လဲအော်ဟုတ်တာပေါ့ဒါကြောင့်ခရဲဘုံဆိုအားလုံးဒါဆိုတော့လူလောက်အစစ်မမြင့်တဲ့ဘုံ၄ဘုံရှိတယ်အားလုံးပြောကြည့်ငရဲတရိစ္ဆာန်ပြိတ္တာအတုရကေအားလုံးပြန်ပြောပါဦးသူတို့တွေဟာလူလောက်အစစ်မြင့်ရလားမမြင်ဘူးဗျာမမြင်ဘူးเนาะဒါဆိုရင်မေးအောင်မယ်ဗျလူတွေထက်အစစ်မြင့်တဲ့သူတွေရောမရှိဘူးလားရှိတာပေါ့ပရိသဝေနေတီးလို့ဘုံဘိတ်မှန်ကြီးတွေရွှေရောင်တွေတဝင်းဝင်းနဲ့စားခြင်းလို့ရှိရင်လည်းအော်တိုစားစရာတွေကရောက်လာတာခန္ဓာကိုယ်ကလည်းလူတွေလိုရေချိုးစရာမလိုဘူးပွေးကြိုင်နေ